မင်္ဂလာပါခင်ဗျာ CI ပမော်တင်အောင်ရေးသားထားတဲ့မြန်မာနိုင်ငံတော်တမိုင်းဆိုတဲ့စာအုပ်လေးတွေကအခန်းကတောင်ကိုညောင်ရမ်းခဲ့မြန်မာနိုင်ငံဆိုတဲ့အခန်းလေးကိုဖတ်ပြပေးချင်ပါတယ်ဒီအခန်းလေးကတော့တက်ကြွ1550ခန်းနေပြီးတော့1950ခန်းထိဖြစ်ပါတယ်မြန်မာနိုင်ငံရဲ့တောင်ကိုနဲ့ညောင်ရမ်းခဲ့ဖြစ်ပျက်ခဲ့တဲ့တမိုင်းကြောင်းလေးတွေကိုလီလာမှာဖြစ်ပါတယ်ခင်ဗျာပကံခေပရမမြန်မာနိုင်ငံတော်နဲ့ပကံမင်းစစ်များပျက်စီးသွားပြီသည့်နောက်မှာနှစ်ပေါင်း250နီးပါးခန့်မြတနယ်တမင်းတဒတ်တပိုနဲ့အကွဲကွဲပြပြဖြစ်ကာနိုင်ငံရေးစီးပွားရေးအုပ်ချုပ်ရေးကာကွယ်ရေးနဲ့ရင်ကျိမှုတို့အဖြစ်တွင်ဆုတ်ယုတ်ပြက်ပြားခဲ့ရသောမြန်မာနိုင်ငံအားဒုတိယအကြိမ်စီလုံးတင်းတင်း၍ပြန်လည်တည်ဆောက်ရှင်းပြုခဲ့သောတောင်ကိုရောင်ရမ်းခဲ့မြန်မာနိုင်ငံ၏တက်တန့်သည့်နှစ်ပေါင်း200ခန့်မြသာကြာမြင့်လျက်ထင်ရှားသောမြန်မာမင်းဆက်73%မြစိုးစံခဲ့သည်ဤတောင်ဝန်ညောင်ရမ်းခဲ့ဒုတိယမြန်မာနိုင်ငံတော်ကိုစတင်ထူထောင်သောသမိုင်းကာလကိုအနောက်နိုင်ငံသမိုင်းပညာရှင်အရှုကမြန်မာလူမျိုးများအရှိန်ဟုန်ပြင်းထန်ကြီးမားစွာဖြင့်ပောက်ကွဲသောကာလဟု၍တင်စားခေါ်ဝေခြင်းပြုကြသည်အဘဲကြောင့်ဆိုသောကျင်းပြောင်းသောစစ်တောင်းမြက်ဝန်းဒေသကလေးကိုအခြေခံ၍အကွဲကွဲပြပြဖြစ်နေသောမြန်မာနိုင်ငံကိုတရကြမ်းစီလုံးတိတ်သွင်းပြီးနောက်မဏိပူရကိုရှမ်းပြည်လင်းစင်ဇင်းမယ်နှင့်ယူရီယာစသောနယ်လွန်ရခြားနိုင်ငံများကိုပါစွန့်စွန့်တမန်တိုးချက်သိမ့်ပတ်ခြင်းပြုရ၌မြန်မာလူမျိုးများ၏အုံကြွလှုပ်ရှားမှုနှင့်စွန့်ဆောင်ချက်များသည်မြန်မာနိုင်ငံတမိုင်းတစ်လျှောက်တွင်မကြုံစဘူးမမြင်ဘူးလောက်အောင်ကြီးမားပြင်းထန်သောကြောင့်ပင်ဖြစ်သည်ထိုအချိန်ကာလကမြန်မာနိုင်ငံသည်အကျယ်ဝန်းဆုံးဖြစ်လျက်မြမအကြီးအကဲနှင့်ခေါင်းဆောင်ဖြစ်သူဘဲနောင်ကျော်ထင်အနွယ်ထား၏လက်နက်ကင်တပ်မတော်ကြီးသည်တသိန်းနီးပါးခန့်မြပင်ရှိကာဟန်တာရီတွင်တီထောင်ထားသော၎င်း၏နန်းတော်ကြီးသည်လည်းမြို့ကြီးတစ်မြို့ခန့်မြကြီးကျယ်ခမ်းနားလျက်တကားပေါက်20မြရှိကြောင်းဖြင့်ထိုအချိန်ကဟန်တာရီတို့ရောက်ခဲ့ပူကြသောဘင်းနစ်မှကုန်သည်ကြီးများ၏ခီးသွွားမှတ်တမ်း၌ရေးသားဖော်ပြသည့်သည်ကိုတွေ့ရှိရသည်ဒုတိယကြိမ်မြန်မာနိုင်ငံတော်ကိုစီလုံးတိမ်သွင်း၍ပြန်လည်ထူထောင်ရသော16ရာစုစံခါစာလောက်ကမြန်မာနိုင်ငံ၏အနေအထားကိုပြန်လည်စူးစမ်းကြည့်သည့်အခါတဲ့တောင်ကုန်းနှင့်ပြည်ဤတောင်ဘက်တလွားတွင်ဟန်တာဝရီကိုဗိုလ်ပြုသောရမညတိုင်းကြီးအားမိုမင်းဆက်ဘရင်နှင့်မျိုးစားနေစားများသည့်အုပ်ချုပ်လျက်၎င်းနှင့်မြန်မာနိုင်ငံရောက်ဖက်တလွားနှင့်အလဲပိုင်းဒေသဖြစ်သောအေရရီမြက်ဝန်းတဝိုက်တွင်အင်းဝါကိုဗိုလ်ပြုကမော်ရှန်ဘရင်များနဲ့၎င်းတို့၏မျိုးစားနေစားများနဲ့စော်ပွားများသည်ကြီးစိုးလျက်၎င်း၃ရခိုင်ကန်ယိုရန်ဒေသတစ်ဝိုက်တွင်ရခိုင်မင်းစစ်နှင့်အာနာပိုင်ပြည်နယ်များသည်တီးခြားကင်းလွတ်လျက်၎င်း၄ကရင်နှင့်အလွယ်တူလူမျိုးစုများသည်ယခုခေတ်ကယားပြည်မိုးပြဲနယ်တထုံနယ်တောင်ကုန်းနှင့်ပဲခူးနယ်များ၏စတောင်းမြေဝန်းတစ်ဖက်ဒေသတို့တွင်ပြန့်နှံ့လျက်၎င်းအားချင်းလူမျိုးများသည်စုံမရတောင်ရုံးမှအနောက်ရုံးမှတောင်တန်းတစ်လျှောက်သို့ဝင်ရောက်လျက်၎င်း6ကချင်နှင့်အနွယ်တူလူမျိုးစုများသည်လည်းဟူကောင်းတောင်ကြားလမ်းမှမြန်မာနိုင်ငံမြောက်ဖက်စွန်အရက်ဒေသသို့ဝင်ရောက်ပြန့်နှံ့လျက်၎င်း9စစ်တောင်းမြေဝန်းဒေသတစ်ဝိုက်တွင်တောင်သူကိုဗိုလ်ပြုသောမြန်မာလူမျိုးများနှင့်အကြီးအကဲများခေါင်းဆောင်များသည်တစားထက်တစားအင်အားကြီးမှလည်း၎င်းရှိနေကြသည်ကိုတွေ့ရသည်။ယင်းသို့တွေ့ရှိရသည့်အနေအထားတွင်ထူးခြားသက်လွင်သောဖြစ်ပေါ်မှုမှာအချင်းနှင့်မြန်မာလူမျိုးများစုမြန်မာနိုင်ငံအတွင်းသို့တိုးဝှေ့ဝင်ရောက်လာကြခြင်းနှင့်စစ်တောင်းမြေအရှိတ်ဒေသတစ်ဝိုက်တွင်ကရင်နှင့်အနွယ်တူလူမျိုးစုများပြန့်နှံ့လာခြင်းတို့ပင်ဖြစ်သည်။ဤကဒုတိယအကြိမ်မြန်မာနိုင်ငံတော်ကိုစီလုံးသိမ်းသွင်း၍ပြန်လည်ထူထောင်ခြင်းပြုအပ်ဆဲဆဲအချိန်ကမြန်မာနိုင်ငံ၏ရေပုံရအနေထားပင်ဖြစ်သည်ထိုနည်းတူမြန်မာနိုင်ငံ၏ဘေးပတ်ဝန်းကျင်ဒေသများကိုပြန်လည်စူးစမ်းကြည့်သည့်အခါတဲ့မြန်မာနိုင်ငံရှေ့ဘက်တွင်တကုတ်အင်အားကြီးမားသောတရုတ်ပြည်၌ယွမ်ခေါ်ခမ်းမင်းစစ်ကိုတရုတ်စင်ရသားလယ်သမားများကထကြွပုံကံကမဟာဒဏ္ဍာရီအပြင်သို့မောင်းထုတ်လိုက်ကြပြီးနောက်ကြီးကျယ်ထင်ရှားလာသောမင်းစစ်ကိုထူထောင်လျက်၎င်းနှင့်အင်ဒိုချိုင်းနာဒေသဘက်တွင်တကိုးကြီးမားခဲ့သောကမ်ဘောဒီးယားနိုင်ငံတော်ကြီးသည်ပျက်စီးသွားပြီးနောက်
အာနန်တုံကင်လင်းစင်ဇင်းမဲတောက်ကရေကမပိုက်နှင့်ယူရီယာစသောအာနာပိုင်နိုင်ငံများသည်လည်းထီးပြိုင်နန်းပြိုင်ပေါ်ပေါက်လျက်၎င်းသို့အာရှတောင်ပိုင်ကျွန်းဆွယ်နှင့်ကျွန်းစုများသည်တချိန်ကထင်ရှားကြီးကျယ်ခဲ့သောသီရိဝတ်ဆရာဘဇပိဟိနှင့်မာလာယုစသောနိုင်ငံကြီးများသည်လည်းမိမိတို့အချင်းချင်းတိုက်ခိုက်ဖြစ်စည်းကတနေတမင်းတကြုံတပင်ဖြစ်လျက်၎င်း၄မြန်မာနိုင်ငံနောက်ဖက်ရှိအိန္ဒိယနိုင်ငံကြီး၏ရောက်ဖက်တလွားတွင်တကုတ်အင်အားကြီးမားသောမကိုမင်းဆက်ဘီရင်များနှင့်တောင်ဖက်တလွားတွင်ဝိဇယနာဂရနိုင်ငံတော်ကိုဟိန္ဒူမင်းဆက်ဘီရင်များသည်စိုးစံလျက်၎င်း၅တီယိုနိုင်ငံသည်တီးခြားကင်းလွတ်သောဗုဒ္ဓဘာသာနိုင်ငံဖြစ်၎င်းရှိနေသည်ကိုတွေ့ရသည်ဤကဒုတိယအကြိမ်မြန်မာနိုင်ငံတော်ကိုစီးလုံးတိမ့်သိမ့်၍ပြန်လည်ထူထောင်ခြင်းပြုအပ်ဆန်းစဲအချိန်ကမြန်မာနိုင်ငံဘေးပတ်ဝန်းကျင်ဒေသများ၏ရေပုံရအနေအထားများပင်ဖြစ်သည်၁၆ရာစုစံကာစလောက်တွင်မြန်မာနိုင်ငံ၏ဘေးပတ်ဝန်းကျင်ဒေသများတွင်ဤသို့ပြောင်းလဲဖြစ်ပေါ်နေသောရေပုံရအနေအထားအပြင်အခြားသက်လွင်ထူးခြား၍ကြီးမားသောအဖြစ်ပျက်ကြီးတစ်ခုသည်လည်းပေါ်ပေါက်၍လာခြင်းကိုတွေ့ရှိရပြန်သည်ယင်းဖြစ်ပျက်မှာအခြားမဟုတ်မြန်မာနိုင်ငံအပါအဝင်အာချတိုက်ကုန်းမြစ်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များကိုဥရောပတိုက်တန်းများသည်တစားတစကျူးကျော်ဝင်ရောက်လာကြခြင်းပင်ဖြစ်သည်။ယင်းသို့အိန္ဒိယသမုဒ္ဒရာရေပြင်နှင့်အာချတိုက်ကုန်းမြစ်များကိုဥရောပတိုက်တန်းများကျူးကျော်ဝင်ရောက်လာခြင်းသည်မြန်မာနိုင်ငံအပါအဝင်အာချတိုက်ကုန်းမြစ်ရှိနိုင်ငံသီးသီးတို့၏တမိုင်းဖြစ်ပေါ်တိုးတက်မှုကိုတနည်းတစ်ပုံပြောင်းလဲပေးနိုင်လောက်အောင်တကူဩစာကြီးမားသည်ဖြစ်သောကြောင့်၎င်း၏ကြောထောက်နောက်ခံသမိုင်းနှင့်ကျွကျော်ဝင်ရောက်ခြင်းပြုကြသောရေပုံရအနေထားကိုလည်းအကြမ်းပြင်းမြပြန်လည်စူးစမ်းကြည့်ရန်လိုအပ်သည်အာရှဥရောပနှင့်အာဖရိကတိုက်၏သုံးမြေဆိုင်ဒေသဖြစ်သောမြေရက်ပင်လယ်ဒေသတစ်ဝိုက်တွင်တကုတ်အင်အားကြီးမားခဲ့သောရောမအင်ပါယာကြီးပျက်စီးသွားခဲ့သည့်900စုခန့်လောက်မှစ၍အမောင်တိုက်အတွင်းသို့ကြားရောက်နှင်မွန်းခဲ့သောဥရောပတိုက်သည်စလီယာစုပဝန်းကျင်လောက်တွင်အမောင်ထုအတွင်းမှပြန်လည်လွတ်မြောက်ရန်နှင့်ထွန်းသစ်ရန်အတွက်တစားထက်တစားရုန်းကန်လှုပ်ရှားခြင်းပြုရသည်ကိုတွေ့ရှိရသည်ရောမအင်ပါယာကြီးတကိုးကြီးမားခဲ့စဉ်ကဥရောပတိုက်သည်အာရှတိုက်နှင့်အထိုက်လျောက်ကူတန်ဆက်နွယ်မှုများရှိခဲ့သည်ဟုလက်ခံရန်တမိုင်းဝင်အထောက်ထားများရှိတော်လဲအမောင်ခက်တလျှောက်လုံးတွင်ယင်းဆက်သွယ်မှုသည်တခါတည်းပြည့်စုံ၍သွားသည်ရာစုနှင့်တန်ကြာမြပင်ကူးတန်းဆက်သွယ်မှုသည်ပြတ်တောက်လျက်ရှိနေခဲ့ရာမှအမောင်ခက်မှပြန်လည်လွတ်မြောက်ရန်ထွန်းသစ်ရန်အတွက်ဥရောပတိုက်သည်ရုန်းကန်လှုပ်ရှားခြင်းပြုသောတချိန်တည်းတခက်ထဲမှပင်ယင်းကူးတန်းဆက်ဆံမှုသည်လည်းစမ်းသပ်၍လာသည်ကိုတွေ့ရှိရသည်ဥရောပတိုက်၏ပြန်လည်လွတ်မြောက်ရေးနှင့်ထွန်းသစ်ရေးသည်ထိုအချိန်ကဖွံ့ဖြိုးတိုးတက်ဆုံးဖြစ်သောအီတလီနိုင်ငံဖလော်ရစ်နှင့်ဗင်းနစ်ဒေသများတစ်ဝိုက်မှအစပြုသည့်ဖြစ်သောကြောင့်ထိုကူးတန်းဆက်ဆံမှုအတွက်မီးရှို့တဆောင်ကင်ဆောင်လာကြသူများလည်းဖလော်ရစ်နှင့်ဗင်းနစ်ဒေသမှပုဂ္ဂိုလ်များပင်ဖြစ်သည်ကိုတွေ့ရသည်ထိုချိန်ကာလကမြန်မာနိုင်ငံသို့ရောက်ရှိခဲ့ဖူးရတော်၎င်းသို့မဟုတ်မြန်မာနိုင်ငံအကြောင်းကိုလေးလာဖူးရတော်၎င်းမြန်မာနိုင်ငံအကြောင်းနှင့်ပတ်သက်၍ခီးသွွားမှတ်တမ်းများဤသာပေါ်ပြကြဖူးသူများဇယင်းတွင်ဗင်းနစ်မြို့သားမာကိုပိုလို73ရာစုအီတလီနိုင်ငံသားများဖြစ်ကြသောနီကိုလိုဒီကွန်တီ1435စန်တိုစတက်ပင်နီ1446နှင့်ရုရှားနိုင်ငံသားဖြစ်သူနီတီကင်1480တို့ပါဝင်လျက်ရှိသည်ကိုတွေ့ရသည်တို့ရတွင်ယင်းဆက်သွယ်မှုသည်ရှေ့ပြင်းနှင့်ပနာမဆက်သွယ်မှုမျှသာဖြစ်ချေသည်အဘဲကြောင့်ဆိုသော14ရာစုခန့်ထိဥရောပတစ်တိုင်လုံးကိုလွှမ်းမိုးကြီးစုခဲ့သောကက်သလက်ဂိုင်းကြီးနှင့်ဘရေဒရစ်စနစ်အိုကြီးသည်ဆင်းရဲသားလယ်သမားများ၏ထားကြွပုန်ကန်မှုကြောင့်တိတိသားသားကြီးတကုတ်အင်အားယောပါလျက်တက်လွင်ပြိုမြင့်သောအရင်ချင်းစနစ်သည်အသက်ဝင်ယုံမျှရှိနေသေးသောကြောင့်ဖြစ်သည်မြေအားစိုက်ပျိုးရေးကွန်ထရိုးလုပ်ငန်းအခြေခံသောဘရေဒရစ်စနစ်များစွာတိုးတက်တက်လွင်သောစစ်မှုထုတ်ကုန်လုပ်ငန်းနှင့်ဖောက်ကားရောင်းဝယ်မှုကိုအခြေခံသောအရင်ရှင်စနစ်သည်ဥရောပတိုက်တွင်ဖြစ်ပေါ်တိုးတက်မှုအစဉ်၌မျှသာရှိသောကြောင့်လည်းဖြစ်သည်။
ရင်းတို့ဥရောပတ၏ကုန်ထုတ်လုပ်ငန်းဖြစ်ပေါ်တိုးတက်မှုအရပင်လယ်ရပ်ခြားတိုင်းတစ်ပါးနှင့်ဖောက်ကားရောင်းဝယ်ခြင်းပြုရန်အတွက်ဥရောပတရှိတိုင်းနိုင်ငံများအနေနဲ့15ရာစုကို16ရာစုပတ်ဝန်းကျင်လောက်ကတကုတ်အင်အားကြီးမားစွန်းဖြစ်သောစပိန်နှင့်စပိန်ပြင်အုပ်ချုပ်သောပေါ်တူဂီနိုင်ငံတို့သည်အတ္တလန္တိတ်ပစိဖိတ်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များကိုစွန့်စွန့်ဆားဆားဖျက်ချော်ကာတိုင်းသက်ပြည်သက်များကိုရှာဖွေခဲ့ကြသည်စပိန်နိုင်ငံသည်အတ္တလန္တိတ်သမုဒ္ဒရာကိုဖျက်ချော်၍အမေရိကကုန်းမြေကို၎င်းဒိုမတပန်ပစိဖိတ်သမုဒ္ဒရာကိုဖျက်ချော်ကာဖိလစ်ပိုင်ကျွန်းစုများကို၎င်းရာစုတန်ကြာများကြီးစိုးလွှမ်းမိုးခဲ့သည့်နီတူပေါ်တူဂီနိုင်ငံသည်အာဖရိကတိုက်ကိုအတ္တလန္တိတ်သမုဒ္ဒရာရေပြင်မှလှည့်ပတ်ကာအိန္ဒိယနိုင်ငံသမုဒ္ဒရာကိုဖျက်ချော်ပြီးနောက်15ရာစုစံကာစလောက်တွင်အိန္ဒိယနိုင်ငံမှဂိုဝါနယ်အင်ဒိုနီးရှားကျွန်းစုမှဂျာဗာနယ်နှင့်တရုတ်နိုင်ငံမှမာကောက်နယ်များအား၎င်း၏ခြေကုပ်စခန်းအခြေခံစခန်းများအဖြစ်ဖြင့်ရောက်ရှိခဲ့ကြသည်ယင်းသို့အာချတိုက်ကုန်းမြင်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များတစ်ဝိုက်တွင်ကျွကျော်ဝင်ရောက်လျက်ရှိကြသောပေါ်တူဂီများနှင့်ဖောက်ကားရောင်းဝယ်မှုအတွက်နေသည့်ပေသည့်နှင့်ဈေးသည့်များထူထောင်ကြသူများအပြင်ကတ္တလက်ခိုင်းဝင်သာသနာပြုသူများနှင့်ကျေးဇူးဆက်သားများမှအပစွန်စားရေးသမားများဖြစ်ကြသောပင်လယ်သမားများအထိပါဝင်လျက်ရှိကြောင်းသိရှိရသည်ယင်းသို့စပိန်နှင့်ပေါ်တူဂီတို့သည်အတ္တလန္တိတ်ပစိဖိတ်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များတွင်မင်းမူကာအမေရိကနှင့်အာရှတိုက်ကုန်းမြစ်များ၌ကျူးကျော်ဝင်ရောက်ခြင်းပြုလျက်ရှိကြသောအချိန်တွင်ဗြိတိန်ပြင်သစ်နှင့်ဒက်ရှ်စသောဥရောပနိုင်ငံများသည်၎င်းတို့နှင့်ရှင်ပြန်ချင်းပြုနိုင်လာသောအခြေတွင်မရှိကြသေးချေထိုအချိန်ကဒက်ရှ်တို့သည်စပိန်ပြင်လက်အောက်ခံဘဝမှလွတ်မြောက်ရန်အတွက်ရုန်းကန်တွန်းလှန်နေရသောအခြေအနေအဆင့်၌သာရှိသည်၎င်းအပြင်ဗြိတိန်နှင့်ပြင်သစ်စသောနိုင်ငံများတွင်တကုတ်အင်အားကြီးမားနေတွင်ဖြစ်သောသဲဥစံပိုင်ပရင်းနှင့်ဗြိတိန်စနစ်များကိုပင်ရှင်းလင်းဖယ်ရှားခြင်းမပြုနိုင်သေးချေစပိန်နှင့်နှိုင်းယှဉ်လိုက်သောအခါဗြိတိန်နှင့်ပြင်သစ်တို့သည်ဒုတိယတန်းစားနိုင်ငံများ၏အခြေနှင့်အဆင့်၌သာရှိသည်ဤကဒုတိယမြန်မာနိုင်ငံတော်ကိုစီးလုံးသိမ်းသွင်းရန်ပြန်လည်ထူထောင်ခြင်းပြုအပ်ဆဲဆဲအချိန်လောက်ကမြန်မာနိုင်ငံပါဝင်အာချတိုက်ကုန်းမြစ်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များကိုကျူးကျော်ဝင်လျောက်လျက်ရှိသောပေါ်တူဂီကိုလိုနီသမားများနှင့်အခြားကျူးကျော်ဝင်ရောက်အပ်ဆဲဆဲဖြစ်သောဥရောပတိုက်ကိုလိုနီသမားများ၏ကြောထောင်နှောက်ကန်တပိုင်းနှင့်ရေပုံရအနေထားပင်ဖြစ်သည်ယင်းတို့နိုင်ငံအတွင်းနိုင်ငံအပအနေအထားနှင့်အချိန်ကာလတွင်စက်တောင်းမြဝန်ဒေသတစ်ဝိုက်တွင်ရှိကြသောမြန်မာလူမျိုးများနှင့်၎င်းတို့၏အကြီးအကဲများကောင်းဆောင်များသည့်တောင်ကုန်းကိုဗိုလ်ပြုကာဒုတိယမြန်မာနိုင်ငံတော်ကြီးကိုစီးလုံးသိမ့်သိမ့်၍ပြန်လည်ထူထောင်ခြင်းပြုကြသည်ကိုတွေ့ရှိရသည်မြန်မာရာဇဝင်များ၌တောင်ကုန်းကိုပုဂံမင်းစစ်ဘုရင်များတကုတ်အာဏာရော်ဘားစပြုသော73ရာစုပတ်ဝန်းကျင်လောက်ကစတင်ထူထောင်သည်ဟုရေးသားဖော်ပြခြင်းပြုသည်ကိုတွေ့ရှိရသည်တောင်ကုန်းတွင်တကုတ်အင်အားကြီးမားကတီးခြားအာဏာပိုင်ပြည်နယ်ဖြစ်လာသည့်မင်းကြီးညိုလက်ထက်အထိတဝန်ကြီးတဝန်ငယ်မှအစပြု၍မင်းစစ်19ဆနှစ်နှစ်ပေါင်း200ခန့်သာသာမျှစိုးစံခဲ့ကြောင်း80မြောက်တင်ကပါ1349 1350မင်းနှန်းတက်လောက်ကပင်အင်းဝဟန်တာဝရီတို့နှင့်ကင်းလော့သောမင်းထီးပြူကြောင်း၎င်းအပြင်တောင်ကုန်းမင်းစစ်များသည်မြောက်ဘက်မှရှမ်းလူမျိုးများတောင်ဘက်မှမွန်လူမျိုးများနှင့်အရှေ့ဘက်မှကရင်နှင့်အလွယ်တူလူမျိုးများ၏ချင်းချောက်မှုကိုတတိဝရိယကြီးစွာဖြင့်ကာကွယ်၍နေထိုင်လာခဲ့ကြသည့်အကြောင်းများကိုလည်းစိတ်ဝင်စားဖွယ်ရာရေးသားဖော်ပြကြသည်ယင်းသို့မြမရာဇဝင်များ၏ရေးသားဖော်ပြချက်ကိုစူးစမ်းလေ့လာသောအခါတောင်ကုန်းနယ်သည်73ရာစုခန့်လောက်မှစ၍မြမလူမျိုးများ၏အခြေခံဒေသတစ်ခုဖြစ်ကြောင်းတွေ့ရှိရသည်မူလတီထောင်ကစပကံမင်းစစ်ဖင်များ၏ကံကျွေးချသောပရိသရစ်နေလိတနေမျှသာဖြစ်တော်လဲအင်းဝမင်းစစ်ဖင်များလက်ထက်သို့ရောက်သောအခါမြို့သားနေသားနှင့်ဘင်းကံများအုပ်ချုပ်ရသောပရိသရစ်နေကြီးတနေဖြစ်လာပြီးလျှင်မင်းကြီးညိုနန်းသွက်တင်ကတောင်ကုန်းနယ်သည်အင်းဝနှင့်ဟန်တာရီ၏ဂျားတွင်တီးခြားကင်းလော့သောအာနာပြိုင်ပြည်နယ်တပြည်နယ်ဖြစ်လာသည်မှာအထင်အရှားဖြစ်သည်မြမရာဇဝင်များ၌ရေးသားဖော်ပြကြသောတဝန်ကြီးတဝန်ငယ်မှမင်းကြီးညိုအထိမင်းစစ်29ဆက်လမ်းသက်နှစ်ပေါင်း200သာသာခန့်မြအတွင်တောင်ကုန်းသည်အင်အားကြီးမားသောမြမနိုင်ငံ၏
အချက်ချဒေတာကြီးတနည်းဖြစ်လာရခြင်းအကြောင်းရင်းကိုစူးစမ်းလေ့လာတော့အခါနှစ်ပေါင်း200သာသာခန့်အတွင်းတောင်ငူနယ်သည်စပေးစစ်တပ်နှင့်ကင်းလွတ်သောစာပြွေးထုတ်ကုန်လုပ်ငန်းများအများဆုံးတိုးချက်လုပ်ကိုင်နိုင်ခဲ့သောကြောင့်ဖြစ်သည်ကိုတွေ့ရှိရသည်။မောင်ကုတ်နှင့်တရုတ်တပ်များပထမမြန်မာနိုင်ငံတော်ကိုဝင်ရောက်တိုက်ခိုက်ခြင်းနှင့်ဖြစ်စည်းခြင်းပြုကြစဉ်ကလည်းသရိုမင်းဖျားအင်းဝကိုထူထောင်ခြင်းမပြုမီမြန်မာနိုင်ငံအလဲပိုင်းဒေသတဝိုက်တွင်တဒတ်တပိုတနေတမင်းအချင်းချင်းတိုက်ခိုက်ယူငင်လျက်ရှိစဉ်က၎င်းအင်းဝနှင့်ဟန်တာရီမင်းစစ်များ၏ဆက်ပွဲများကာလက၎င်းဟန်တာရီနေသည်ယင်းစပေးတံများမှကင်းလွတ်ကာရင်းချတရာသောလောက်ကန်စားတော့နေထိုင်လူကြသောမြန်မာနိုင်ငံလေပိုင်းဒေသတဝိုက်မှမြန်မာလူမျိုးများအတွက်၎င်းမော်ရှန်များ၏ညံပန်းနှိမ့်ဆက်မှုကိုမခံနိုင်တော့သောမြန်မာလူမျိုးများအတွက်၎င်းတောင်ငူနယ်သည်ပြေးလွှားခုလွန်ရန်အရက်ဒေသကောင်းလဲဖြစ်လာခဲ့သည်ယင်းအခြေခံကြောင်းများနှင့်မင်းကြီးညိုလက်ထက်သို့ရောက်ရှိသောအခါတောင်ငူနယ်သည်တကုတ်အင်အားကြီးမားသောဒေသကြီးတစ်ခုဖြစ်လာရုံမျှမကစတောင်းမြေဝန်းမြောက်ပိုင်းဒေသများဖြစ်သောပြင်မနာညောင်ရန်ရင်တော်မိတိလာနဲ့ရေလွဲငားခရိုင်အစရှိသည်တို့သည်မင်းကြီးညိုဤလက်အောက်ခံမြန်မာဒေသများဖြစ်လာကြသည်စတောင်းမြဝန်ဒေသများနှင့်တောင်ငူနယ်ကိုအခြေပြု၍ဒုတိယမြန်မာနိုင်ငံတော်ကိုပြန်လည်စီလုံးသိမ်းသွင်းခြင်းပြုကြသောမြန်မာလူမျိုးများဤအကြီးအကဲခေါင်းဆောင်များကမင်းကြီးညိုဤသားတော်တပင်ရွှေတီ1931မှ1950နှင့်တမက်တော်ကျော်ထင်နော်ရထား1951မှ1982တို့ပင်ဖြစ်ကြသည်မြမရာဇွေများ၏ဤသားဖော်ပြချက်အရတပင်ရွှေတိနှင့်ဘင်းတော်ကျော်ထင်နော်ရထားတို့သည်ရှေးဦးစွာမွန်ဒေသဖြစ်သောရာမညတိုင်းကိုစတင်သိမ်းသွင်းခြင်းပြုကြကြောင်းဟန်တာရီနှင့်မုတ်တမစသောချက်ချမျိုးကြီးများတွင်မွန်ဘီရင်နှင့်မျိုးစားနေစားများဘက်မှပေါ်တူဂီကြီးစားဆက်တီများသည်ခက်မီမိပေါလက်နက်များစိန်ပြောင်းများနှင့်ခုခံတိုက်ခတ်ခြင်းပြုကြသဖြင့်တပင်ရွှေတိနှင့်ဘင်းတော်တို့သည်ခဲခဲရင်ရင်နဲ့လှုပ်ကြံရကြောင်းထို့နောက်၎င်း၏ရောက်ဖတော်သူပြေပရင်နရပတိရှိရာသို့စုတ်ခွာထွက်ပြေးကြသောဟန်တာရီဘရင်သူရှင်တကာရွက်ပြီကိုလိုက်လံတိုက်ခိုက်ကြရ၌တပင်ရွှေတိနှင့်ဘရင်တော်ကျော်ထင်အနွယ်ထားတို့သည်ဟန်တာရီဘရင်အင်းဝဘရင်ရခိုင်ဘရင်နှင့်မော်ရှန်စော်ဘွားတို့၏စူပောင်းခုခံမှုကိုရင်ဆိုင်ခြင်းပြုရကြောင်းယင်းတို့စူပောင်းခုခံမှုကိုနှိမ်နှင်းအောင်နိုင်လိုက်ပြီးနောက်မြန်မာနိုင်ငံလေပိုင်းဒေသဖြစ်သောမင်းဘူးနှင့်မြင်းကြံနယ်များအထိချစ်တက်သိမ့်ပိုက်ကြောင်းတပင်ရွှေတိသည်ပကံမြို့တော်ဟောင်းတွင်ရမဘရင်ဟူသောအထိတ်အမှတ်ဖြင့်ရာဇဘိသိက်ခံကြောင်းထို့နောက်အင်းဝနှင့်အထက်မြန်မာနိုင်ငံတို့ကိုဆက်လက်သိမ့်ပိုက်ခြင်းမပြုသေးဘဲအောက်မြန်မာနိုင်ငံဒေသများကိုစနစ်တကျအုပ်ချုပ်ရန်အတွက်တောင်ကုမဟန်တာရီမြို့များသို့ပြောင်းရွှေ့ပြီးလျှင်တပင်ရွှေတိသည်မွန်ဘီရင်ဟူသောအထိတ်မှတ်ဖြင့်မွန်တို့ဒလိထုံးစံတဲ့အညီရာဇပိသိက်ခံပြန်ကြောင်းစသည်ဖြင့်တွေ့ရှိရသည်ယင်းတို့မြမရာဇဝင်များရေးသားပေါ်ပြချက်ကိုစူးစမ်းလေ့လာသောအခါဒုတိယမြန်မာနိုင်ငံတော်ကိုစတင်တည်ထောင်သောအချိန်တွင်ဥရောပတိုက်သားပေါ်တူဂီစွန့်စားရေးသမားနှင့်ကျေးဇားဆက်သားများသည်မြန်မာနိုင်ငံတောင်ဘက်အရဒေသသို့စတင်ဝင်ရောက်လျက်မြန်မာနိုင်ငံသမား၏ဖြစ်ပေါ်တိုးတက်မှုအတွင်ပါဝင်လျက်ရှိနေကြပြီးဆိုသောအချက်ကြီးတစ်ချက်ကိုတတိပြုတွေ့ရှိရခြင်းပင်ဖြစ်သည်။များစွာဖွံ့ဖြိုးတိုးတက်လျက်ရှိသောမွန်လူမျိုးများနှင့်၎င်းတို့၏ခြေကံဒေသများကိုစီလုံးခြင်းပြုရ၌သူခက်နှင့်သူအခါလျောက်စမတ်တိုက်ခတ်ခြင်းကိုအခြေခံဝါဒအဖြစ်ဖြင့်လက်ကန်ပြုကြတော်ညာလဲတိမ့်သွင်းခြင်းပြုရ၌မူကားတပင်ရွှေတိနှင့်ဘင်းတော်တို့သည်ယခင်ပကံမင်းဆက်ကျန်ဆက်သား၏မူဝါဒအားစက္ကန့်ချင်းသုံးခြင်းပြုသည်ကိုတွေ့ရှိရသည်အဘဲကြောင့်ဆိုသောမြန်မာနိုင်ငံ၏အချက်ချမျိုးတော်ကိုမြန်မာနိုင်ငံ၏ဒေသဖြစ်သောဟန်တာရီတို့ပြောင်းရွှေ့ခြင်းမွန်လူမျိုးတို့၏ယဉ်ကျေးမှုနှင့်ဒလိထုံးစံတို့ကိုများစွာယိုသေးလိုက်နာခြင်းနှင့်မွန်လူမျိုးအချီးကဲများခေါင်းဆောင်များကိုအတိမတ်ပြုချီးမွမ်းခြင်းစသည့်တို့ကိုတွေ့ရှိရသောကြောင့်ပင်ဖြစ်သည်တချိန်တည်းမှာပင်အင်းဝမော်ရှန်ဘီရင်များ၏လက်အောက်သို့ကြားရောက်လျက်ရှိသောမြန်မာနိုင်ငံအလဲပိုင်းမှမြန်မာလူမျိုးများကိုလှုံ့ဆော်စီယုံသောအနေဖြင့်ပကံမျိုးဟောင်းတွင်မြန်မာဘရင်အနေဖြင့်ရာဇပိသိက်ခံယူသည်လဲတပင်ရွှေတိနှင့်ဘင်းတော်တို့၏အမျှော်မြင်ကြီးမားသောနိုင်ငံရေးရာဆောင်ရွက်ချက်ပင်ဖြစ်သည်။ထို့ရတွင်တပင်ရွှေတိနန်းသက်အတွင်မော်ရှန်ဘရင်နှင့်ပရိသတ်စော်ဘွားများ
တကိုးကြီးမားလျက်ရှိသောအင်းဝနှင့်အထက်မြန်မာနိုင်ငံတလွှားကိုစီလုံးသိမ်းသွင်းခြင်းမပြုနိုင်ခဲ့ချေ။အဘဲကြောင့်ဆိုသောရခိုင်နှင့်ယိုရီးယားအရေးတို့ကိုဖြည့်ရှင်းနေခိုက်မိုးလူမျိုးအကြီးကဲ့ချို့ကထားကြပုံကန်ချပြီးလျှင်တပင်ရွှေတိကိုလှုပ်ကြံတက်ပြတ်လိုက်သောကြောင့်ပင်ဖြစ်သည်။မြမရာဇဝင်များ၌တပင်ရွှေတိနှင့်ဘရင်ထောင်တို့သည်ရခိုင်ကယုရဒေသကိုပြန်လည်သိမ်းသွင်းရန်အတွက်ရခိုင်ပြည်မြို့တော်ဟောင်းမြို့သို့ခြေတက်တိုက်ခိုက်လျက်ရှိစဉ်ယူရီးယားကမြန်မာနိုင်ငံတောင်ဘက်ဇွန်ဒေသဖြစ်သောရေမြိတ်ဒဝဲတို့ကိုဝန်ရောက်ထိပါသဖြင့်ရခိုင်ပြည်မှပြန်လည်ဆုတ်ခွာခဲ့ရပြီးလျှင်ယူရီးယားတို့ချစ်တရပြန်ကြောင်းရှင်းနယ်များအရေးနှင့်ပတ်သက်၍ယူရီးယားနှင့်ပြည်ပြည်လည်လည်ဖြစ်၍ပြန်ဆုတ်လာခဲ့ကြပြီးနောက်တပင်ရွှေထီးသည်အရက်သေးစာတောက်ဆကအကျင့်စာရိတ္တပြပြသဖြင့်မိုးလူမျိုးအကြီးကဲတဦးဖြစ်သူတမိန်စောထွတ်ကလှုပ်ကြံတက်ပြတ်လိုက်ကြောင်းဖြင့်ရည်သားပေါ်ပြကြသည်ကိုသိချင်ရသည်တပင်ချွေတီလှုပ်ကြံခံရသည့်နောက်မြန်မာနိုင်ငံကိုဆက်လက်ထူထောင်ရန်လုပ်ငန်းနှင့်တာဝန်များသည့်ဘရင်တော်၏ပခုံးပေါ်သို့ကြားရောက်ခဲ့သည်ထိုလုပ်ငန်းနှင့်တာဝန်ကိုဘရင်တော်သည်အံ့ဩပွေရာကောင်းလောက်အောင်စွန့်စွန့်တမန်ထမ်းဆောင်ခြင်းပြုခဲ့သည်ကိုတွေ့ရှိရသည်မြန်မာရာဇဝင်များ၌တပင်ချွေတီဘရင်လှုပ်ကြံခံရပြီးနောက်မိုးလူမျိုးအကြီးကဲအများပြသည့်ပုံကန်ထားကြ၍ဟန်တာရီမုတ်တမပသိမ့်နှင့်မြောင်းမြအစရှိသောမြို့ကြီးပြကြီးများကိုပြန်လည်သိမ်းယူထားကြသောအကြောင်းအရာနှင့်မြန်မာလူမျိုးအကြီးအကဲများကလည်းအလားတူခြားနားကပြည်နယ်တောင်ကိုစသောမြို့ကြီးများအားသိမ်းယူထားကြသောအဖြစ်အပျက်ကိုရေးသားဖော်ပြကြသည်ယင်းသို့မြန်မာနှင့်မိုးလူမျိုးတို့ကိုစီလုံးသိမ်းသွင်း၍အလေးသားကျဖြစ်အောင်မစီမံရသေးမီကစင်ကလျာတနေတမင်တဒတ်တပူပြန်ဖြစ်တော့အံ့ဆဲဆဲအခြေအနေမှဘရင်တော်သည်အချိန်မီပြန်လဲထိမ့်သိမ့်နိုင်၍အောက်ဆီဂျင်ပြုတ်လိုက်သည့်အကြောင်းအရာပြက်ပြက်များကိုလည်းတခန့်တခဏနဲ့ဖွင့်ရွက်ရေးသားပေါ်ပြကြသည်ကိုတွေ့ရှိရသည်။တောင်ကူဟန်တာရီနှင့်ပြည်ဆသောအောက်မြန်မာနိုင်ငံတလွားရှိမွန်မြန်မာဒေသများကိုစနစ်တကျစီလုံးသိမ့်သိမ့်၍နေသားတကျဖြစ်အောင်စီမံအုပ်ချုပ်ပြီးနောက်ဘရင်တော်သည်မြန်မာနိုင်ငံအလဲပိုင်းဖြစ်သော AR မြဝန်းဒေသများမှစလီပကံပကံမျိုးများကိုရှေးဥစွာချစ်တက်သိမ့်ယူခြင်းပြုကြသည်၎င်းတော့အင်းဝနှင့်ထင်းမြမာနိုင်ငံတလောကို၎င်းတရုတ်မြန်မာနယ်စပ်ရှိရှမ်းပြည်နယ်များအားလုံးကို၎င်းချစ်တွက်သိမ့်သွင်းသည်တက်ဂရက်1552ခုနှစ်တွင်နန်းတက်သောဘရင်တော်သည်တက်ဂရက်1559နှစ်မတိုင်မီ၈နှစ်တာကာလအတွင်းရခိုင်ကမ်းရိုးတန်းဒေသမှအပမြန်မာတနိုင်ငံလုံးကိုပြန်လည်သိမ့်သွင်းမိယုံများသာမကမြန်မာနိုင်ငံအပဖြစ်သောမဏိပူရကိုရှမ်းပြည်ဇင်းမယ်နှင့်လင်းစင်စသောပြည်နယ်များကို၎င်းခြေတက်သိမ့်သွင်းမိကြကြောင်းဖြင့်မြမရာဇဝင်များ၌ဆက်လက်ရေးသားဖော်ပြကြသည်ကိုတွေ့ရှိရသည်။ဘင်းတော်ဤနန်းသက်ကာလအတွင်းယူရီးယားနိုင်ငံသို့နှစ်ကြိမ်တိုင်တိုင်မြခြေတက်တိုက်ခိုက်ကြောင်းယင်းသို့ခြေတက်တိုက်ခိုက်ခြင်းဤအကြောင်းရင်းများမှာပထမအကြိမ်တွင်ယူရီးယားပင်ဤစင်ပြူတော်များကိုရလို၍ဖြစ်ပြီးလျက်ဒုတိယအကြိမ်တွင်ယူရီးယားပင်ကထကြွပုံကန်သောကြောင့်ဟူ၍၎င်းဆက်လက်ရေးသားဖော်ပြထားသည်တို့ရတွင်ယင်းတို့ရေးသားဖော်ပြချက်ကိုစူးစမ်းလေ့လာသောအခါယူရီးယားမြန်မာစစ်ပွဲများသည်စင်ပြီတော်ပြဿနာအတွက်ဒီကမဟုတ်ဘဲမြန်မာနိုင်ငံတောင်ဘက်တလွားရှိတင်းနာရီကမ်းရိုးတန်းဒေသများအားအမြဲတစေချိမ့်ချောက်လျက်ရှိသောယူရီးယားနိုင်ငံကိုမြန်မာပြည်ဩဇာကံအဖြစ်ဖြင့်သိမ်းသွင်းထားလို၍တာလျင်ဖြစ်ကြောင်းတွေ့ရှိရသည်ဘရင်တော်၏နန်းသက်အတွင်းတင်းသွင်းပြီးသောမြန်မာနိုင်ငံ၏အကျယ်ဝန်းသည်ပကံမင်းစစ်မြတ်လက်ထက်ကမြန်မာနိုင်ငံတော်ထက်ကျယ်ဝန်းတော်လဲရခိုင်ကမ်းရိုးတန်းဒေသကိုကစီလုံးတင်းသွင်းခြင်းမပြုနိုင်ခဲ့ချေရခိုင်ပြည်ကိုတင်းသွင်းရန်ခြေတက်အပ်ဆဲဆဲတွင်ဘရင်တော်သည်ကွယ်လွန်ချောင်းဖြင့်မြန်မာရာဇဝင်များကရေးသားပေါ်ပြကြသည်ဘရင်တော်၏နန်းသက်ကာလအတွင်းမြန်မာနိုင်ငံတော်၏နိုင်ငံရေးအုပ်ချုပ်ရေးစီးပွားရေးကာကွယ်ရေးနှင့်ယဉ်ကျေးမှုဆိုင်ရာစွမ်းဆောင်ချက်များသည်ဒုက္ခနဲ့ဒုက္ခလျောက်အံ့ဩပွေကောင်းလောက်အောင်တိုးတက်လျက်ရှိကြောင်းတွေ့ရသည်ဂျီဟာဗီကမူမြန်မာနိုင်ငံတော်အုပ်ချုပ်ရေးနှင့်ပတ်သက်၍စနစ်တကျမရှိဟု၎င်း၏တမိုင်းဆောင်များ၌ဝေဖန်ရေးသားဖော်ပြသည်တို့ရတွင်မစ္စတာဟာဗီသည်16ရာစုခန့်ကလူနေမှုစနစ်နှင့်အုပ်ချုပ်ရေးကို20ရာစုခန့်မှန်ပြောင်းဖြင့်ကြီးစုဝေဖန်လျက်ရှိသော၎င်း၏တမိုင်းရေးဘဝကိုတတိမေးလျော့ဟန်ရှိသည်နိုင်ငံရေးနှင့်ပတ်သက်၍ဘင်းတော်၏မျော်မြင့်ကြီးမားသောဆောင်ရွက်ချက်များမှာမြန်မာနိုင်ငံတော်အတွင်းရှိလူမျိုးတစ်မျိုးကအ
အခြားသောလူမျိုးများပေါ်လဝကြီးအုပ်နိုင်ခြင်းမှုမရှိရအောင်ညီတူနီးတူအခွင့်အရေးပေးခြင်းဖြစ်သည့်နိုင်ငံတော်၏အုပ်ချုပ်ရေးနှင့်သက်ဆိုင်သောလွှတ်တော်နှင့်ဗျဲဒိုက်တို့တွင်ရှမ်းမော်နှင့်မြန်မာအမှုထမ်းအရာဓာတ်များကိုမျက်မျက်တတခန့်အပ်လျက်ဒေသနှင့်လူမျိုးများအလိုက်မိမိတို့၏အကြီးအကဲများကိုခန့်အပ်အုပ်ချုပ်စေခြင်းမြန်မာနိုင်ငံ၏မျိုးကြီးများကိုမွန်တို့၏မျိုးတော်ဖြစ်သောဟန်တာရီ၌ဆက်လက်ထားရှိခြင်းစသည်တို့မှာထင်ရှားပေါ်လွင်သောအကြောင်းအရာများဖြစ်သည့်ရာဇာထွေးတဲ့ရေတော်ပုံကိုရေးသားပြုစု၍ကြော်ကြားခဲ့သောဘင်းနောင်၏ဝင်ကြီးတဦးဖြစ်သောပညာဒလသည်လည်းမွန်လူမျိုးအကြီးအကဲတဦးဖြစ်ကြောင်းမြန်မာရာဇဝင်များကရေးသားဖော်ပြကြသည်စီးပွားရေးနှင့်ပတ်သက်၍လည်းနိုင်ငံတော်၏အထူးထုတ်ကုန်လုပ်ငန်းဖြစ်သောစိုက်ပျိုးရေးကိုတို့ချက်ချင်းပြုယုံမြမကလက်မှုကုန်ထုတ်လုပ်ငန်းနှင့်ပြည်တွင်းပြည်ပဖောက်ကားရောင်းဝယ်မှု၏တိုးတက်ရာတိုးတက်ကြောင်းအတွက်များစွာဆောင်ရွက်ခဲ့သည်ကိုတွေ့ရှိရသည်။ဆင်းမဲနှင့်မဏိပူရနယ်များမှယွန်းတယ်နှင့်ရကန်းလုပ်ငန်းများကို၎င်းဖန်ချက်လုပ်ငန်းများကို၎င်းမြန်မာနိုင်ငံ၌ဘရင်နောင်သည်တိုးချက်ထူထောင်ကြောင်းဖြင့်မြန်မာရာဇဝင်များကမှတ်တမ်းတင်ဖော်ပြကြသည်။ပြည်ပဖောက်ကားရောင်းဝယ်မှုနှင့်ပတ်သက်၍၎င်းအားပေးခြင်းပြုသည့်ဖြင့်ဟန်တာရီမုတ်တမတန်လျင်ဒလနှင့်ပသိန်တို့သည်မြန်မာနိုင်ငံ၏ကြီးကျယ်သောနိုင်ငံခြားရောင်းဝယ်ရေးစိတ်ကမ်းမြူကြီးများဖြစ်ကြလျက်ဥရောပတိုက်သားများနှင့်အိန္ဒိယကုန်သည်ကြီးငယ်များဖောက်ကားရောင်းဝယ်လျက်ရှိကြောင်းဖြင့်1569ခုနှစ်ကဟန်တာရီတို့ကုန်ရောင်းကုန်ဝယ်အတွက်ရောက်ရှိခဲ့သောအီတလီပြည်မှကုန်သည်ကြီးတဦးဖြစ်သူဖရက်ဒရစ်ဆိုသူက၎င်း၏ခီးသွွားမှတ်တမ်းတွင်ရေးသားဖော်ပြခြင်းပြုသည်ကိုလည်းတွေ့ရှိရသည်ပြည်တွင်းဖောက်ကားရောင်းဝယ်ရေးအတွက်ဖွံ့ဖြိုးတိုးတက်စေရန်နှင့်စနစ်တကျရှိစေရန်အတွက်နိုင်ငံတော်တစ်ဝန်းလုံးတွင်အလေတင်းတောင်းနှင့်ကြက်မူးမတ်ပဲစသည့်တို့ကိုတညီတညွတ်ထဲဖြစ်အောင်စီရင်ခံကွဲကြောင်းဖြစ်လေမြန်မာရာဇဝင်များကရေးသားဖော်ပြကြသည်ဒုတိယမြန်မာနိုင်ငံတော်ကြီးကိုပြန်လည်ထူထောင်ကစားအချိန်တွင်ဤမြကျယ်ဝန်း၍ရှမ်းမြန်မာမွန်ကရင်ကချင်နဲ့ရှင်စားသောလူမျိုးများပြန့်နှံ့နေထိုင်လျက်ရှိသောဒေသကြီးတစ်ခုကိုစီစီလုံးလုံးနဲ့အေးအေးချမ်းချမ်းရှိအောင်ထင်းထင်းအုပ်ချုပ်ခြင်းပြုရသောအလုတ်နှင့်ကာကွယ်စောင့်ရှောက်ရသောအလုတ်စသည်တို့သည်အလွန်တရာကြီးလေးခက်ခဲသောတာဝန်များဖြစ်သည်မြန်မာနိုင်ငံအတွင်းရှိအကွဲကွဲပြားပြားဖြစ်နေသောလူမျိုးစုများကို၎င်းတို့စုဝေးနေထိုင်ရာဒေသအလိုက်၎င်း၏အကြီးအကဲများခေါင်းဆောင်များဖြင့်ခံကွယ်အုပ်ချုပ်ခြင်းပြုရ၌အခက်အခဲတွေ့ရှိနိုင်ရန်အကြောင်းများမရှိတော့လဲဝေးလံသောဆင်းမဲနှင့်ယူရီးယားနိုင်ငံများကိုချက်ထွင်သိမ့်ပိုက်ခြင်းနှင့်အုပ်ချုပ်ခြင်းပြုရ၌ကြီးလေးများပြားသောတာဝန်နှင့်ဇယိတ်စကားစားကများချီကျေလိမ့်မည်မကြာခဏဖြစ်ပွားလျက်ရှိသောဆင်းမဲနှင့်ယူရီးယားစစ်ပွဲများအတွေ့ကြီးလေးသောတာဝန်ကိုထမ်းဆောင်၍များပြားသောကုန်ကြစေကိုကုန်း၍ခံခဲ့ရသောဆင်းရဲသားလယ်သမားများအတွေ့သိဉ္ဇီမခန္နိုင်လောက်အောင်ဆူဆူဝါဝါဖြစ်လာဟန်ရှိသည်တက်ဂရက်1564ခုနှစ်တွင်ဘရင်တော်သည်ယူရီးယားသို့ခြေတက်တိုက်ခိုက်စဉ်၎င်း၏ဟန်တာရီနန်းတော်ကြီးကိုမိချုပ်ပစ္စည်းပြက်လိုက်ကြသောဆင်းရဲသားလယ်သမားများ၏ပုံကန်ထားကြွမှုကိုမြန်မာရာဇဝင်များ၌အတီလင်းဖွင့်ဟဝန်ခံထားကြသည်ယင်းသို့မြန်မာနိုင်ငံတော်ကိုဒုတိယကျင်ပြန်လည်ထူထောင်ခြင်းပြုကြသောတပင်ရွှေတီ1531မှ52ဘရင်တော်1551မှ81တို့၏နန်းသက်နှစ်ပေါင်း50ခန်းမြအတွင်အစမတန်ကြီးလေးများပြားသောအုပ်ချုပ်ရေးနှင့်ကာကွယ်ရေးဇေယျတို့ကိုဒိုင်ကန်ထမ်းဆောင်ခြင်းပြုလာကြသောဆင်းရဲသားကျေးတော်မျိုးကျွန်တော်မျိုးများ၏ဘဝနှင့်အခြေအနေကိုလည်းကောင်းစွာတွက်ဆခံမှန်းခြင်းပြုနိုင်သည်ယဉ်ကျေးမှုဆိုင်ရာလုပ်ငန်းများနှင့်ပတ်သက်၍ယခင်ပကံခဲ့ဘရင်များ၏အစဉ်အလာကိုစက်ခံကဗုဒ္ဓသာသနာတိုးပွားစီပင်အောင်တိုးချက်ဆောင်ရွက်ခဲ့ကြသည်ရှင်းနဲ့ပူဇော်ခြင်းနဲ့ခက်နောက်ကြသောတောင်နှံ့ဒေသများတွင်အကြီးကဲတုသေဆုံးလေ၎င်း၏သားမယားများနှင့်တကွကြေးကျွံများပါအရှင်လက်လက်ရေမြုပ်နှံခြင်းပြုသောရှေးအောင်တလီများကိုကွက်မြက်ပိတ်ပင်ခြင်းများနှင့်ဓမ္မသက်များကိုစူဆောင်ပြုပြင်ခြင်းများပြုလုပ်ခဲ့ကြောင်းမြန်မာရာဇဝင်များ၌ရေးသားဖော်ပြကြသည်ကိုတွေ့ရှိရသည်ဘရင်တော်ကွယ်လွန်ပြီးနောက်ဓိမွေကိုဆက်ခံသော၎င်း၏သားတော်ကြီးနန္ဒဘယင်1582မှ1596သည်ခမဲတော်၏နိုင်ငံတော်တင်းသွင်းရေးဝါဒများကိုစစ်ခံ၍ထင်းသိမ်းဆောင်ရွက်ခြင်းပြုရမည်အရေးထက်
နိုင်ငံတော်ချက်ထွင်ရေးဝါဒဖြစ်သောယူရီးယားသို့ချစ်တက်ရေးစစ်ပွဲကိုသာလျှင်ဦးစားပေးဆက်ခံခြင်းပြုသည်ကိုတွေ့ရှိရသည်။နန္ဒဘီယန်သည်ဈေးကုန်ကျကြီးလေသလောက်အကျိုးမပေးသောယူရီးယားချစ်တက်ရေးစစ်ပွဲကိုဆက်လက်ဆောင်ရွက်ခြင်းမပြုဘဲဘီယန်တောင်စီလုံးတည်သွင်းထားပြီးဖြစ်သောနိုင်ငံတော်ကိုခံခံပါမာနှင့်နေသားကြဖြစ်အောင်ဆက်လက်ထိန်းသိမ်းယူမြထိန်းသိမ်းထားပါကတောင်ကိုညောင်ရမ်းခဲ့မြန်မာနိုင်ငံတော်ဤတမိုင်းဖြစ်ပေါ်တိုးတက်မှုသည်တမျိုးတဖုံပြောင်းလဲသွားဟန်ရှိကြောင်း၎င်းအပြင်နိုင်ငံတော်နှင့်၎င်းအတွက်လည်းကြီးမားသောဘေးအန္တရာယ်နှင့်တွေးဆုံရန်အကြောင်းမရှိချေတို့ရတွင်တပင်ရွှေတိနှင့်ဘေးနောင်တို့၏နန်းသက်နှစ်ပေါင်း50ခန့်အတွင်နိုင်ငံတော်စီလုံးတင်သွင်းရေးနဲ့ချက်ထင်ရေးအတွက်ကုန်ကြသမျှသောဈေးကိုတွေ့ခံခဲ့ရသောပြည်သူပြည်သားများ၏ဘဝနှင့်အခြေအနေကိုထည့်သွင်းစဉ်းစားခြင်းနှင့်ဆင်ခြင်ခြင်းမပြုတော့ဘဲနန္ဒဘီယန်သည်ယူရီးယားစစ်ပွဲများကိုဆက်လက်၍တိုက်ခိုက်မြဲတိုက်ခိုက်ခြင်းပြုလျက်ရှိသည်ယင်းသို့ယူရီးယားစစ်ပွဲအတွက်ကုန်ကြဈေးများကိုမချိမဆန့်ထမ်းဆောင်ပေးဆက်နေကြရသောမျိုးစားနယ်စားများနဲ့ပြည်သူပြည်သားများသည်မခံမရနိုင်အောင်ပြစ်လာကြဟန်ရှိသည်မြမရာဇဝင်များ၌နန္ဒဘီယင်နန်းသက်အတွင်ပြည်ဧဝဇင်းမဲတောင်ကုန်နှင့်ညောင်ရမ်းမင်းတို့သည်စိတ်ဝမ်းကွဲပြား၍မညီမညွတ်ဖြစ်လာသည့်အကြောင်းဧဝဘီယင်သူတို့မင်းစောနှင့်ပင်စစ်မှတ်ဖြစ်ပွားသည့်အကြောင်းနှင့်အောက်မြန်မာနိုင်ငံတွင်လျာလောက်ကမိသူများမရှိ၍အစာရေစာပြတ်လက်ကာဒုတ်ပိတ်ကန္တရကကြီးဆက်ရောက်ကာမုံလူမျိုးများထကြွပုံကန်သည့်အကြောင်းအရာအဖြစ်ပြင်းများရေးသားဖော်ပြထားသည့်ကိုတွေ့ရှိရသည်။ယင်းသို့ရာဇဝင်များ၏ရေးသားဖော်ပြချက်ကိုစူးစမ်းလေ့လာသောအခါယူရီးယားစစ်ပွဲ၏ရလဒ်ဖြစ်သည်ကိုသာလျှင်တွေ့ရှိရသည်။ယူရီးယားစစ်ပွဲတွင်တာတော်ကြီးအင်ရှိဥပစာကြာဆုံး၍ကစင်ကလျာဆုတ်ခွာခဲ့ရပြီးနောက်နိုင်ငံတော်၏တည်တံ့မှုသည်ပင်ရင်းရံ၍လာသည်ကိုတွေ့ရှိရသည်။ထိုအချိန်တွင်ပေါ်တဂီကျေးစားစစ်သားအမြောက်အများကိုမွေးမြူကာရခိုင်ကမ်းရိုးတန်းနှင့်ဘင်္ဂလားပင်လယ်အော်တွင်တကူးအင်အားကြီးမားလျက်ရှိသောရခိုင်ပင်မင်းရာစာကြီးနှင့်တောင်ကူမင်းတို့သည်လျှို့ဝှက်ဆက်သွယ်ပြီးလျင်ဟန်သာရီနေပြည်တော်ကြီးကိုဝင်ရောက်တိုက်ခတ်၍ခန္ဓာကြီးကျယ်လှသောလမ်းတော်ကြီးကိုမိချို့ဖြစ်စည်းကာနန္ဒဘီယန်အားသုံးဖက်အဖြစ်ဖမ်းဆီးသွားကြောင်းဖြင့်မြမရာဇဝင်များ၌ကြေကွဲပွေရာရေးသားဖော်ပြကြသည်ဟန္တာရီပြည့်၍နန္ဒဘီယင်မရှိလျင်ယူရီးယားဘီယင်သည်မုတ်တမတောင်ဘက်တလွားရှိတနင်္သာရီကမ်းရိုးတန်းဒေသများကိုဝင်ရောက်သိမ်းပိုက်ခြင်းပြုကြောင်းနှင့်ရခိုင်မင်းရာစာ၏ပေါ်တူဂီကျေးစားတပ်မှုဒီဘရတိုကတန်လျင်ကိုတက်ဆွဲ၍သိမ်းပိုက်ခြင်းပြုကြောင်းဖြင့်လည်းဆက်လက်ဖော်ပြထားသည်ကိုတွေ့ရှိရသည်နန္ဒဘီယင်လည်းမရှိ၍ဟန္တာရီလည်းပြည့်လျင်မြန်မာနိုင်ငံတော်တောင်ဘက်တလွားတွင်တနေတမင်းဖြစ်ကနိုင်ငံတော်၏စီးလုံးညီညွတ်မှုသည်စိုးရိမ်ပွေရာရင်းရံလှုပ်ရှားလာသည်တို့ရတွင်ပျက်စီးရေကမတော်ချေအဘဲကြောင့်ဆိုသောဘရင်တော်၏တားတော်ငယ်ဖြစ်သူညောင်ရမ်းမင်းတရားမင်းရဲ့နန္ဒမိတ်သည်အမျော်မြင့်ကြီးမားစွာဖြင့်အင်းဝါနှင့်ကြောက်စဲလဲရင်းနယ်များကိုခြေပြု၍အထက်မြမာနိုင်ငံတလွားနှင့်ရှမ်းပြည်နယ်များကိုပိုင်ပိုင်နိုင်နိုင်တင်းသွင်းချုပ်ကင်ထားနိုင်သောကြောင့်ဖြစ်သည်ရောင်ရမေတရားကွယ်လွန်သောအခါ၎င်း၏သားတော်များအနေကြီးဆုံးဖြစ်သောမဟာဓမ္မရာဇာဘွဲခံအနောက်ဘက်လုံမဲ1605ခုမှ1628သည်ရင်းရံလှုပ်ရှားလျက်ရှိသောအောက်မြမနိုင်ငံတော်တလွားကိုပြန်လည်ထိန်းသိမ်းခြင်းပြုသည်ကိုတွေ့ရှိရသည်မြမဒေသများဖြစ်သောပြည်နှင့်တောင်ဝူတို့ကိုရှေးဥစွာသိမ်းသွင်းပြီးနောက်မွန်ဒေသဖြစ်သောမြန်မာနိုင်ငံတောင်ဘက်တလွားနှင့်ပေါ်တူဂီကျူးကျော်ရေးသမားဒီဘရတိုသိမ့်ပိုက်ထားသောတန်လျင်ကို၎င်းယူရီးယားကဝင်ရောက်သိမ့်ပိုက်ထားသောမုတ်တမတောင်ဘက်တနင်္သာရီကမ်းရိုးတန်းဒေသများကို၎င်းပြန်လည်သိမ့်သွင်းရန်ပြင်ဆင်ခြင်းပြုသည်ကျူးကျော်ရေးသမားဒီဘရတိုသည်မူလကရခိုင်ပြည်မင်းရာစာကြီး၏ကြီးစားတက်မှုများသာဖြစ်တော်လဲတန်လျင်ကဲ့သို့အချက်ချကြသောစိတ်ကန်းဒေသမျိုးကိုခြေကုပ်ရလျင်ရခိုင်ပြည်ကိုပင်အာခံချာနာကအိန္ဒိယနိုင်ငံ၏ဘုံဘေးနယ်ရှိပေါ်တူဂီပိုင်ဂိုဝါနယ်နှင့်အမြန်ဆုံးဆက်သွယ်ပြု၍အကူအညီများတောင်းယူသည်ထို့နောက်မုတ်တမနယ်ဘက်ရှိမွန်အကြီးကဲများနှင့်၎င်းတောင်ကူမင်းနက်ရှင်နောင်နှင့်၎င်းမိတ်ဖွဲ့ကအေရီမြဝကျွန်းပေါ်ဒေသတစ်ဝိုက်တွင်ပ
ပေါ်တူဂီကိုလိုနီထူထောင်ရန်အပြင်းထန်အားထုတ်သည်ယင်းသို့မြန်မာနိုင်ငံအားပထမဆုံးချိန်ကျုံပြုတ်ရန်ကျူးကျော်လာသောပေါ်တူဂီကိုလိုနီသမားဒီဘရတိုနှင့်သစ္စာပေါက်နက်ရှင်နယ်တို့အားအနောက်ဘက်လွန်မင်းကပထမဆုံးအချိန်ကိုလိုနီစန့်ကျင်စစ်ပွဲစင်နွဲအောင်မြင်လိုက်ပုံကိုမြန်မာရာဇဝင်များ၌တခန့်တနာရေးသားဖော်ပြကြသည်ဒီဘရတို၏တန်လင်းကိုအခြေပြုသောပေါ်တူဂီကိုလိုနီနယ်ပစ္စည်းလျင်မုတ်တမနှင့်တကွမွန်ဒေတာတဝိုက်ရှိမွန်လူမျိုးအကြီးအကဲများသည်မြန်မာနိုင်ငံနှင့်ပြန်လည်ပေါင်းခြင်းပြုကြသည်ယင်းသို့ပူပေါင်းမိကြသောအင်အားဖြင့်အနောက်ဘက်လွန်မင်းသည်တင်တိုင်ကန်ယိုရန်ဒေတာနှင့်ဇင်းမယ်နယ်တို့ကိုဆက်လက်သိမ်းသွင်းခြင်းပြုသည်မြန်မာရာဇဝင်များ၌တင်းနေတိုင်းနေကိုကပြန်လည်ထိမ့်သိမ့်ခြင်းမပြုနိုင်ဟုဖော်ပြထားသည်ယင်းသို့လန်ဒပင်ကွယ်လွန်ပြီးနောက်စိုးရိမ်ပွဲရာရိမ့်ရိုက်လှုပ်ရှားလျက်ရှိသောမြန်မာနိုင်ငံတောင်ဘက်တလွားကိုအနောက်ဘက်လွန်မင်းပြန်လည်ထိမ့်မတ်၍စီလုံးသိမ့်သွင်းလျက်ရှိစဉ်မြန်မာနိုင်ငံအပါအဝင်အာရှတိုက်ကုန်းမြင့်နှင့်အိန္ဒိယသမုဒ္ဒရာရေပြင်သို့ထိုးဖောက်ဝင်ရောက်လျက်ရှိသောဥရောပတိုက်သားများ၏အနေအထားသည်ပြောင်းလဲလျက်ရှိသည်ဆိုသောအချက်ကိုသတိချက်ရန်လိုသည်ဥရောပတိုက်တွင်တကုတ်အင်အားကြီးမားလျက်အတ္တလန္တိတ်ပစိဖိတ်နှင့်အိန္ဒိယသမုဒ္ဒရာရေပြင်များကို15ရာစုနှစ်များအတွင်းကလွှမ်းမိုးကြီးစိုးခဲ့ကြသောစပိန်နှင့်ပေါ်တူဂီတို့ကိုရှင်ပြိုင်ချင်းပြုနိုင်သောအခြားဥရောပနိုင်ငံတစ်များသည်ဆက်ခွန်ရာစုဆန်းလောက်ကစ၍ပေါ်ထွက်လာခဲ့ကြသည်၎င်းနိုင်ငံများမှာဗြိတိန်ပြင်သစ်နှင့်ဒတ်စ်တို့ပင်ဖြစ်သည်16ရာစုကုန်ကနေ့ထိအိန္ဒိယသမုဒ္ဒရာရေပြင်နှင့်အာရှတိုက်ကုန်းမြစ်အနှံ့ပြားတွင်တွင်ကျယ်လျက်ရှိခဲ့သောပေါ်တူဂီအားနောက်တန်းသို့ဆွဲချလိုက်ပြီးနောက်ဗြိတိန်ပြင်သစ်နှင့်ဒတ်စ်တို့သည်သူထက်ကအပြန်အဆိုင်ရှေ့တန်းသို့တက်နိုင်ရန်ကြိုးပမ်းအားထုတ်လျက်ရှိသည်ကိုတွေ့ရသည်အရှေ့အိန္ဒိယရောင်းဝယ်ဖောက်ကားရေးကမ္ပဏီကြီးများကိုငွေအရင်းအမြောက်များနှင့်တီထောင်ဖွဲ့စည်းကာမြန်မာနိုင်ငံပါဝင်အာရှနိုင်ငံများနှင့်ရောင်းဝယ်ဖောက်ကားခြင်းပြုရန်အတွက်ရှင်ပြန်အားထုတ်ခြင်းလည်းပြုသည်အနောက်ဘက်လွန်မင်းဤနန်းသက်အတွင်းဗြိတိရှားနှင့်ဒက်ရှ်အရှေ့အိန္ဒိယကမ္ပဏီကြီးများသည်အိန္ဒိယနှင့်အင်ဒိုနီးရှားကျွန်းစုများအတွင်းအတော်ခြေဆိုင်မိလျက်ရှိကြပြီး၎င်းတို့နှစ်ဦးစလုံးပင်မြန်မာနိုင်ငံ၌ခြေကုပ်စခန်းများစတင်တူထောင်လျက်ရှိသည်ကိုတွေ့ရှိရကြောင်းဖြင့်ဘာမောက်ခဝေါ်က၎င်း၏သမိုင်းစာအုပ်တွင်သုတေသနပြုကာဖော်ပြထားသည်အနောက်ဘက်လွန်မင်းသည်ရင်းရံလျက်ရှိသောမြန်မာနိုင်ငံတော်ကိုတနင်္သာရီနေ့နှင့်ရခိုင်ကမ်းရိုးတန်းဒေသများမှလွှဲ၍ပြန်လည်သိမ်းသွင်းမိပြီးနောက်ဘိုးတော်ဘီရင်ဤနိုင်ငံတော်စီးလုံးရေးနှင့်ဖွံ့ဖြိုးရေးစီးပွားရေးဝါဒကိုသာဆက်လက်ဆောင်ရွက်ရန်ပြင်ဆင်ခြင်းပြုကြောင်းတွေ့ရှိရသည်။ထို့ရတွင်ဆောင်ရွက်နိုင်ခြင်းကမရှိချေ။အဘဲကြောင့်ဆိုသောမူလအင်းဝမှာအန်တာရီမြို့တော်သို့ပြောင်းရွှေ့၍ပြည်တွင်းပြပဖောက်ကားရောင်းဝယ်ရေးတိုးချဲ့ရန်အသွန်ကျိုးပန်းနေခိုက်ဒါတော့မင်းရဲ့ဒိဗ္ဗကလှုပ်ကြံသဖြင့်ရုတ်တရက်ကွယ်လွန်သွားကြောင်းစသဖြင့်မြမာရာဇဝင်များ၌ရေးသားဖော်ပြကြသည်အနောက်ဘက်လွန်မင်းကွယ်လွန်၍ညီတော်တာလွန်မင်း1629မှ1648သည်ထီးနှံကိုစက်ခံစိုးစံသည်ယင်းသို့ထီးမွေကိုစက်ခံပြီးလျင်ပြည်ချင်းတာလွန်မင်းသည်မွန်ဒေတာဖြစ်သောဟန်သာဝရီကိုစွန့်ခွာ၍မြမာနိုင်ငံဒေတာဖြစ်သောအင်းဝါတို့မြို့တော်ကိုပြောင်းရွှေ့ခြင်းပြုသည်ယင်းတို့ပကံမင်းဆက်ကျန်ဆက်သားနှင့်ဘိုးတော်ဘရင်တော်တို့ကိုကင်ဆွဲကျင့်သုံး၍အောင်မြင်ခဲ့သောမွန်မြမာစီးလုံးရေးဝါဒကိုစွန့်လွတ်ကာမွန်ရက်ဒေသမှမြမာအရက်ဒေသသို့ပြောင်းရွှေ့ခြင်းပြုသောအရေးခင့်နှင့်ပတ်သက်၍တမိုင်းပညာရှင်များနှင့်သူတေသည်များကမိမိတို့တန်ရာရှုထောင့်များမှအမျိုးမျိုးပုံပုံဝေဖန်ရေးသားကြခြင်းပြုသည်ကိုတွေ့ရှိရသည်အချို့ကရင်အခင်းချင်းကြောင့်မွန်နှင့်မြန်မာအနေအထားစိတ်ဝမ်းကွဲပြားလာကြပြီလျင်ဒုတိယမြန်မာနိုင်ငံတော်ပြည်ထောင်ရသည်ဟုဆိုသည်အချို့ကလည်းယူရီးယားချစ်တရေးစက်ပွဲကိုဆက်လက်ဆောင်ရွက်ခြင်းမပြုလိုတော့၍မြို့တော်ကိုဟန်တာရီမှအင်းဝါသို့ပြန်လည်ပြောင်းရွှေ့သည်ဟုဆိုကြပြန်သည်အချို့ကမူယင်းတို့ဖွံ့ဖြိုးတိုးတက်၍အကြအမြင်များသောပင်လယ်စိတ်ကမ်းဒေသမှကျွန်းခေါင်ခေါင်အရက်ဒေတာတို့ပြန်လည်ဆုတ်ခွာသွားသဖြင့်ခက်နောက်ကျကျန်ရစ်ခဲ့ပြီလျင်နောက်ဆုံး၌နိုင်ငံတော်ပြစီရသည့်အထိဖြစ်ပွားခဲ့သည်ဟုဆိုကြသည်တာလွန်မင်းနှင့်ပတ်သက်၍မြမရာဇဝင်များ၌အလွန်တရားဓမ္မနှင့်ပြည့်ဝသောမင်းကောင်းမင်းမြတ်တူအဖြစ်ဖြင့်ဖွဲ့နှွက်ရေးသားဖော်ပြကြသည်ကိုသာတွေ့ရှိရသည်
ခင်မီသမိုင်းပညာရှင်များနဲ့သူတည်သူတို့ကနိုင်ငံတော်ဤထွေထွေစက်တန်းကိုပထမအဆုံးချင်းစုဆောင်းကောက်ယူခြင်းပြုသောအုပ်ချုပ်ရေးသမားကောင်တဦးအနေနဲ့တာလွန်မင်းကိုအလေးထားကြသည်နိုင်ငံတော်နဲ့စည်ရသားပြည်သူတို့အတွက်တာလွန်မင်း၏အကြီးမားဆုံးဆောင်ရွက်ချက်နဲ့အကျိုးပြုချက်မှာစီလုံးတိမ်သွင်းထားပြီးသမျှနိုင်ငံတော်ကိုငြိမ်းချမ်းသာရအောင်စနစ်တကျထိန်းသိမ်းအုပ်ချုပ်၍စီပင်ဝါပြောလာအောင်အထွေထွေကုန်ထုတ်လုပ်ငန်းများကိုတိုးချက်လှူဆောင်ပေးခြင်းပင်ဖြစ်သည်ကြောက်စဲလယ်ရင်းတွေများကိုတိုးချက်ပြင်ဆင်သောအကြောင်းအရာများနဲ့စိုက်ပျိုးရေးကုန်ထုတ်ကိရိယာဖြစ်သောဆဲမြောင်းကန်ချောင်းများစွာတို့အားမုံမှန်ပြုပြင်သောအကြောင်းအရာများကိုမြမရာဇဝင်များ၌အကြံတော်င့်ရေးသားဖော်ပြကြသည်ယင်းသို့ဆောင်ရွက်နိုင်ရန်အတွက်လဲတာလွန်မင်းသည်အမျော်မြင်ကြီးစွာဖြင့်နိုင်ငံတော်၏ထွေထွေစက်တန်းကိုစုဆောင်းကောက်ယူစေခဲ့ခြင်းဖြစ်သည်ဟုယုံကြည်ရသည်တာလွန်မင်းနှင့်ပတ်သက်၍စိတ်ဝင်စားဖွယ်ရာမြမရာဇဝင်များ၌ရေးသားဖော်ပြကြသောအကြောင်းအရာများနှင့်စင်ရဲသားကြီးတော်မျိုးကျွန်တော်မျိုးများ၏ချွေးနှဲစာအခွန်တော်နှင့်ဝဲချမ်းရသောအင်ကြီးကိုမခန့်လေးစားနဲ့မယုံမသိဝတ်ဆင်သောသမီးတော်အားပြစ်တင်ကြိမ်ပောင်းခြင်းပြုသောကိစ္စများသည့်တာလွန်မင်း၏စိတ်နေသဘောထားနှင့်အယိအချင်းကိုဖော်ပြသည်တာလွန်မင်း၏နန်းသက်တွင်မြန်မာနိုင်ငံတော်သည်ငြိမ်းချမ်းသာရလျက်စီးပွားရေးဘက်တွင်လည်းတိုးတက်ဖွံ့ဖြိုးလျက်ရှိကြောင်း Dash အရှိအိန္ဒိယကုမ္ပဏီသည်တန်လင်းဟန်တာရီနှင့်အင်းဝါတို့တွင်၎င်းဗြိတိရှ်အရှိအိန္ဒိယကုမ္ပဏီသည်တန်လျင်၌၎င်းလာရောက်ဖွင့်လှစ်ရောင်းဝယ်ကြသည်ကိုတွေ့ရှိရသည်မြမရာဇဝင်များ၌ကစကိုင်းဘက်ရှိကောင်းမှုတော်ဒါယကအဖြစ်ဖြင့်၎င်းမနုဿရွှေမြင်းဓမ္မသက်ကိုပြုစုခဲ့သောအုတ်ချုပ်ရေးသမားတဦးအဖြစ်ဖြင့်၎င်းတာလွန်မင်းကိုအမတ်ရတတ်ကြသည်တာလွန်မင်းကွယ်လွန်၍တားတော်ပင်တလယ်မင်း1648မှ1661ထီးမွေကိုစက္ကန့်သောအချိန်တွင်မြန်မာနိုင်ငံ၏အိမ်နီးချင်းတရုတ်နိုင်ငံ၌ဖြစ်ပွားခဲ့သောမင်းဆက်အပြောင်းလဲများကြောင့်မြန်မာနိုင်ငံ၏ပြည်တွင်းရေးကိုပြင်းပြင်းထန်ထန်လာရောက်တိုက်ခတ်သောအဖြစ်ဖြစ်ကြီးတစ်ခုဖြစ်ပွားခဲ့သည်၎င်းအဖြစ်ဖြစ်မှာအခြားမဟုတ်တက်ဂရက်1659နှစ်တွင်တရုတ်နိုင်ငံ၌မန်ချူမင်းဆက်ကိုထူထောင်လိုက်ကြသောအခါယခင်မင်းဆက်ဧကရဘရင်ယုံလီသည်၎င်း၏နောက်လိုက်နောက်ပါအချွေရံများလက်နက်ကင်တပ်များနှင့်မြန်မာနိုင်ငံအတွင်းသို့ထွက်ပြေးခိုးဝင်လာသောကိစ္စပင်ဖြစ်သည်။နန်းကျတရုတ်ဧကရဘရင်ယုံလီနှင့်အတူမြန်မာနိုင်ငံအတွင်းသို့ပြေးဝင်ခိုးလွန်လာကြသောတရုတ်လက်နက်ကင်တပ်များသည်ရှမ်းပြည်တလွားနှင့်ကြောက်စဲလယ်ရင်းတွင်များကိုဝင်ရောက်မှွေနောက်ကလူရစ်ဖြစ်စေကြသောကြောင့်အထက်မြန်မာနိုင်ငံတွင်စံစဘာကျက်တဲလာပြီးလျှင်အငတ်ပေးဆိုက်ရသဖြင့်နိုင်ငံတော်တစ်ခုလုံးမငြိမ်မသက်ဖြစ်လာသည်တို့ရတွင်ပင်တလယ်မင်းသည်ယင်းတရုတ်စစ်ပြေးများ၏ကျူးကျော်ဖြစ်စီမှုကိုတွန်းလှန်ဖယ်ရှားခြင်းမပြုနိုင်ချေယင်းတို့ပင်တလယ်မင်းနှင့်အထက်မြန်မာနိုင်ငံတလွားတွင်အကြက်တဲဆိုက်ရောက်ကာမငြိမ်မသက်ဖြစ်နေခိုက်မုတ်တမဘက်ရှိမုံလူမျိုးအကြီးအကဲများသည်မြမပင်များ၏လက်အောက်ခံပွားမှလွတ်မြောက်ရန်အတွက်လှုပ်ရှားထားကြွကြသဖြင့်အောက်မြန်မာနိုင်ငံတလွားမငြိမ်မသက်ဖြစ်လာပြန်သည်ဤသို့အခါခွင့်အကောင်းကိုစောင့်ဆိုင်ကြည့်ရှုနေရန်ရှိသောယုဒယားကလည်းဘကုနှင့်အောက်မြန်မာနိုင်ငံတလွားကိုဝင်ရောက်တိုက်ခတ်ခြင်းပြုလိုက်ပြန်သောအခါနိုင်ငံတော်တဝန်းလုံးထိမ့်မနိုင်သိမ့်မရသောအခြေအနေသို့ဆက်ရောက်လာသည်ထို့ကြောင့်အရေးချင်းညံပြင်းသောပင်းတလဲမင်းကိုမူးမများနှင့်ပြည်သူတို့ကနန်းထက်မှဝိုင်းဝန်းဆွဲချပြီးလျှင်၎င်း၏ညီတော်ပြည်မင်း1661မှ1682ကိုမင်းအဖြစ်ရွေးချယ်တင်မြှောက်၍တရုတ်စစ်ပြေးများနှင့်ယုံလီတို့ကိုမြန်မာနိုင်ငံမှရှင်းလင်းပြကြကြောင်းဖြင့်မြန်မာရာဇဝင်များ၌ရေးသားဖော်ပြကြသည်ကိုတွေ့ရှိရသည်။ယင်းသို့တောင်ဝင်ကြောင်ရန်ခက်မင်းဆက်ဘရင်များထူထောင်ဆိုးဆန့်ခဲ့ကြသောဒုတိယမြန်မာနိုင်ငံတော်ကြီးသည်နန္ဒဘရင်လက်ထက်တွင်တစ်ချိန်ပင်တလယ်မင်းလက်ထက်တွင်တစ်ချိန်နှစ်ချိန်မြရင်းရံလှုပ်ရှားကာပျက်စီးသွားတော့မည်အခြေအနေသို့ဆက်ရောက်ခဲ့သည်။နန္ဒဘရင်နန်းသက်အတွင်းရဲရန်လှုပ်ရှားခဲ့စဉ်ကအထက်မြန်မာနိုင်ငံတော်တလွားကိုအမျော်အမြင်ကြီးစွာဖြင့်တင်သွင်းစီယုံထားသောညောင်ရမ်းမင်းတရားနှင့်သားတော်များဖြစ်ကြသောအနောက်ဖက်လွန်မင်းနှင့်တာလွန်မင်းတို့ကပြန်လည်၍ထိမ့်မှတ်လိုက်ကြသဖြင့်ပြန်လည်တည်ငြိမ်ခဲ့တော်လဲ
ပင်တလယ်မင်းနန်းသက်တွင်ရင်းရိုင်လှုပ်ရှားသောအခါ၌မူကားယင်းသို့ပြန်လည်ထိမ့်မတ်၍တည်ငြိမ်အောင်ပြုနိုင်စွမ်းသောခေါင်းဆောင်များမရှိတော့သည့်အပြင်နိုင်ငံတော်၏နိုင်ငံရေးစီးပွားရေးအုပ်ချုပ်ရေးနှင့်ကာကွယ်ရေးစသည်တို့သည်လည်းဆုပ်ယုပ်ပြပြလျက်ရှိနေခဲ့ကြပြီ။ပြည်မင်းနောက်အင်းဝတွင်ဆက်လက်ဆူဆန့်ခဲ့ကြသောမင်းရဲ့ကျော်ထင်1689မှ1698စနေမင်း1698မှ1914နှင့်တနင်္ဂနွေမင်း1914မှ1933စသောဘုရင်များသည်ခေါင်းဆောင်မှုနှင့်အရေးချင်းညံဖျင်းယုံသာမကဆုပ်ယုပ်ပြပြလျက်ရှိသောနိုင်ငံတော်၏စီးပွားရေးနှင့်ကာကွယ်ရေးစသောလုပ်ငန်းများကိုလည်းလက်လျူရှုထားခဲ့ကြောင်းဖြင့်မြန်မာရာဇဝင်များ၌အတီလင်းရေးသားဖော်ပြကြသည်ကိုတွေ့ရှိရသည်တောင်ကိုညောင်ရမ်းမင်းစစ်ဤနောက်ဆုံးဘုရင်ဖြစ်သောမဟာဓမ္မရာဇာဒိပရိမေ1933မှ1952နန်းသက်အတွင်း၌ကမြန်မာနိုင်ငံတော်အနှံ့ပြား၌ဝင်ရောက်တိုက်ခိုက်မှုများစူပူလှုပ်ရှားမှုများနှင့်ထားကြွလှုပ်ရှားမှုများသည်မထိန်နိုင်မသိမ့်နိုင်ပေါ်ပေါက်လျက်ရှိခဲ့ပြီးယူရီးယားသည်ဈေးမယ်တွေကိုမြန်မာပြည်တို့၏လက်အောက်ခံတဲ့အဖြစ်မှပြန်လည်သိမ်းယူလိုက်ပြီးနောက်တင်တိုင်းကဲဝရန်ဒေတာကိုမကြာခဏဝင်ရောက်တိုက်ခတ်လျက်ရှိတဲ့ကဲ့သို့တချိန်ကမြန်မာဘုရင်တို့အားလက်ဆောင်ပန်လာစစ်ခဲ့ရသောမဏိပူရကလည်းအထက်မြန်မာနိုင်ငံတော်ကိုအကြိမ်ကြိမ်ဝင်ရောက်တိုက်ခတ်လျက်ရှိကြပြီးလင်အုပ်ဖို့နှင့်မတရားနယ်များတဝိုက်ရှိကွေရှမ်းလူမျိုးများနှင့်မုံလူမျိုးများသည်အချင်းချင်းပူးပေါင်းကြကာအင်းဝအထက်အေရရီမြေရိုးတစ်လျှောက်တွင်ထားကြပုံကန်လျက်ရှိကြောင်းဖြင့်မြမာရာဇဝင်များ၌ရေးသားဖော်ပြကြသည်ကိုတွေ့ရှိရသည်ယင်းသို့နိုင်ငံတော်အားမဏိပူရနှင့်ယူရီးယားတို့ကမကြာခဏဝင်ရောက်တိုက်ခတ်လျက်ရှိသောကိစ္စကို၎င်းကွေရှမ်းနှင့်မွန်တို့ပူးပေါင်းကာအင်းဝမြို့တော်အနီးနားပတ်ဝန်းကျင်၌ထားကြွပုံကန်လျက်ရှိသောကိစ္စကို၎င်းမာဓမ္မရာဇာဒိပရိမင်းသည်နိုင်ငံတော်၏အကြီးအကဲကောင်းဆောင်တဦးအနေနဲ့ဖယ်ရှားခြင်းမပြုနိုင်ချေအဘဲကြောင့်ဆိုသော၎င်းကိုယ်တိုင်ခေါင်းဆောင်မှုနှင့်အရေးချင်းညံဖျင်းုံသာမကယင်းတို့ဖယ်ရှားခြင်းပြုနိုင်လောက်အောင်နိုင်ငံတော်၏အင်အားသည်လည်းမရှိတော့သောကြောင့်ပင်ဖြစ်သည်ဤသို့စီးပွားရေးအုပ်ချုပ်ရေးနှင့်ကာကွယ်ရေးအင်အားများစုပ်ယုပ်လျော်ပါကနိုင်ငံတော်အနှံ့ပြားဝင်ရောက်တိုက်ခိုက်မှုများထားကြွပုံကန်မှုများနှင့်စူပူလှုပ်ရှားမှုများစသည်တို့ဖြင့်မငြိမ်ပသက်ဖြစ်နေခိုက်မြန်မာနိုင်ငံတော်တောင်ဘက်တစ်လွှားရှိမွန်လူမျိုးတို့သည်အခွင့်ကောင်းယူကာပစ္စည်းတော့အဲဆဲဆဲဖြစ်သောမြန်မာနိုင်ငံတော်ကို၎င်းတို့ဥဆောင်၍ပြန်လည်စီးလုံးသိမ်းသွင်းနိုင်ပြီလင်တတိယမြန်မာနိုင်ငံတော်ကြီးကိုအသက်တစ်ပံပြန်လည်ထူထောင်ရန်အတွက်ကြိုးပမ်းအားထုတ်ခြင်းပြုကြသည်ကိုတွေ့ရှိရသည်ပထမနှင့်ဒုတိယမြန်မာနိုင်ငံတော်ကြီးများကိုထူထောင်ခြင်းပြုခဲ့ကြစဉ်ကလက်အောက်ခံလူမျိုးဘဝမှသာပါဝင်ခြင်းပြုခဲ့ကြသောမွန်လူမျိုးများနှင့်၎င်းတို့၏ကြီးကဲများသည်ယခုကဲ့သို့ဒုတိယမြန်မာနိုင်ငံတော်ကြီးပစ္စည်းတော်အဆက်ဆက်အခြေအနေတွင်ရှေ့ဆောင်လူမျိုးကြီးတမျိုးအဖြစ်ဖြင့်တတိယမြန်မာနိုင်ငံတော်ကိုပြန်လည်ထူထောင်ရန်အတွက်ကြိုးပမ်းအားထုတ်ခြင်းသည်ချီးကျူးပွဲရပင်ဖြစ်သည်။နန္ဒဘုရင်လက်ထက်ထိဒုတိယမြန်မာနိုင်ငံတော်ကိုစီးလုံးသိမ်းသွင်းရန်ပြန်လည်ထူထောင်သောကုန်ကျစရိတ်နှင့်ယူရီးယားစက်ပွဲကုန်ကျစရိတ်များကိုနှစ်ပေါင်း50သာသာခန့်မြပင်ပင်မမတ်နှင့်နာနာကျင်ကျင်ထမ်းဆောင်ခဲ့ရသောမွန်လူမျိုးများနှင့်၎င်းတို့၏အကြီးအကဲခေါင်းဆောင်များသည်တာတော်မင်းလက်ထက်မှစ၍နှစ်ပေါင်း100ခန့်မြလုံငိမ့်တက်တာခွင့်ရရှိခဲ့ကြသဖြင့်အဖက်ဖက်တွင်ပြန်လည်အင်အားပြည့်ဖြိုးလာကြသည်ယင်းတို့ပြည့်တင်းလာသောအင်အားဖြင့်မိုးလူမျိုးအကြီးအကဲတဦးဖြစ်သူဝင်းကြီးပညာတလအားဘရင်အဖြစ်ဖြင့်ရွေးချယ်တင်မြောက်ကြပြီလျှင်ရှေးဦးစွာမွန်တို့ဒေသဖြစ်သောမုဒ္ဓမဟန္တာရီနှင့်တန်လျင်စသောအချက်အချာမျိုးကြီးများကိုမြန်မာတို့လက်ဝဲမှပြန်လည်သိမ့်ပိုက်ခြင်းပြုကြသည်ကိုတွေ့ရှိရသည်မြန်မာမျိုးဆောင်တပ်များကိုမွန်ဒေသတစ်ဝိုက်မှတိုက်ခိုက်မောင်းထုတ်လိုက်ကြပြီးသောအခါအောက်မြန်မာနိုင်ငံတစ်လွှားကိုအခိုင်အမာပြုကြသည်ယင်းတို့မိမိတို့ဒေသကိုစနစ်တကျအခိုင်အမာပြုကြပြီးသည့်နောက်မှမြန်မာဒေသများဖြစ်ကြသောပြည်နှင့်တောင်ကုန်းတို့ကိုချစ်တက်တိုက်ခိုက်၍သိမ့်သွင်းခြင်းပြုကြသည်ယင်းတို့မွန်တို့၏အင်အားနှင့်နိုင်ငံတော်တစတစကျယ်ဝန်းလာကြသည်၎င်းတို့၏ဒေသဖြစ်သောအောက်မြန်မာနိုင်ငံတလွားကိုသာလျှင်မဟုတ်မြန်မာတို့၏ဒေသဖြစ်သောမြန်မာနိုင်ငံအလဲပိုင်းဒေသအထိတိုးချဲ့လွှမ်းမိုးလာသောမွန်လူမျိုးနှင့်၎င်းတို့၏ကြီးကဲများကို
မြန်မာလူမျိုး၏အကြီးအကဲဖြစ်သောအင်းဝဘင်သည်ဟန်တားခြင်းမပြုနိုင်ခဲ့ချေ။ဤသို့ဖြင့်တက်ဂရက်1952တွင်မိုးလူမျိုးတို့၏ကြော်ကြားလှသောဗိုလ်ချုပ်ကြီးဒလပန်းကောင်းဆောင်သောမွန်လက်နက်ကင်တပ်များသည်အင်းဝမျိုးတော်ကိုတိုက်ခိုက်သိမ်းပိုက်ကြပြီးလျှင်မြန်မာဘင်မဟာဓမ္မရာဇာတိဗရီနှင့်ဆွေတော်မျိုးတော်များကိုသုံးပန်းဖြစ်ဖြင့်ဖမ်းဆီးလိုက်ကြသည်။ယင်းသို့မိုးလူမျိုးများသည်အထက်မြန်မာနိုင်ငံတော်တလွားရှိအင်းဝမျိုးတော်ကိုပင်တင်ပိုက်ခါမြန်မာဘင်ကိုဖမ်းဆီးလိုက်ကြတော့လေထိုအချိန်ကအဖက်ဖက်တွင်စူပူလှုပ်ရှားနေသောအင်းဝမြောက်ဖက်ဒေသများကိုစီလုံးသိမ်းသွင်းခြင်းမပြုနိုင်ခဲ့ကြချေမဏိပူရာတို့သည်အထက်မြန်မာနိုင်ငံတလွားကိုဝင်ရောက်တိုက်ခိုက်ဖြစ်စည်းလျက်၎င်းကွေရှမ်းများသည်လည်းထကြွပုန်ကန်လျက်၎င်းမြန်မာလူမျိုးအကြီးအကဲများသည်လည်းမွန်ပြင်းဤတစ္ဆာတော်ကိုမခံယူဘဲမိမိတို့ဩဇာညောင်းသောနယ်ပယ်နှင့်ဒေသအများတွင်လူဝင်အားစုဆောင်းတဲ့၎င်းရှိနေကြသည်ကိုတွေ့ရှိရသည်။ယင်းသို့အင်းဝမျိုးတော်အနီးနားတဝိုက်လောက်၌တပ်ဆွဲသိမ့်ပိုက်ထားနိုင်လျက်စူပူလှုပ်ရှားလျက်ရှိသောမြန်မာနိုင်ငံတလွားကိုစနစ်တကျစီလုံးသိမ့်သွင်းခြင်းမပြုနိုင်မီလက်အောက်မြန်မာနိုင်ငံတလွားရှိတင်းသာရီကံရက်ဒေသများကိုဝင်ရောက်သိမ့်ပိုက်ထားကြပြီးနောက်ဟန်တာရီကိုပင်ချင်းချောက်ချင်းပြုလာသောယူရီးယား၏အန်ဒီအကြောင်းမွန်လူမျိုးများသည်၎င်း၏ဗိုလ်ချုပ်ကြီးဒလပန်းနှင့်မျိုးဆောက်လက်နက်ကင်တပ်သားအချို့ကိုသာအင်းဝ၌ထားရှိခဲ့ပြီးလျှင်မွန်လူမျိုးအကြီးအကဲများနှင့်လက်နက်ကင်တပ်အများပြားသည်ဟန်တာရီကိုပြန်လည်ဆုတ်ခွာသွားကြောင်းမွန်ရာဇဝင်ဟောင်းများ၌ရေးသားဖော်ပြကြသည်။နောက်ပိုင်းမှယူရီးယား၏ချင်းချောင်းမှုကိုခုခံကာကွယ်ရန်အတွက်အထက်မြန်မာနိုင်ငံတော်တလွှားကိုစနစ်တကျစီလုံးသိမ်းသွင်းခြင်းမပြုနိုင်မီမော်လင်းနဲ့ကန်တက်အများပြသည့်အထက်မြန်မာနိုင်ငံများပြန်လည်ရုပ်သိမ်း၍စုတ်ခွာလာခြင်းသည်ပင်တတိယမြန်မာနိုင်ငံတော်ကိုပြန်လည်ထူထောင်ရန်ကြိုးပမ်းအားထုတ်လျက်ရှိသောမော်လူမျိုးများ၏အကြံစီကိုပျက်စီးသွားစေသည်။အဘဲကြောင့်ဆိုသောအင်းဝမြောက်ဖက်ရှိရွှေဘုံနယ်ဝူးမြဝန်းဒေသကိုအခြေခံသောမြန်မာလူမျိုးများနှင့်၎င်းတို့၏အကြီးအကဲများသည်တစားထစ်တစားအင်းအားပြည့်တင်းလာပြီးလျှင်အင်းဝ၌တက်ဆွဲထားသောမွန်တို့ကိုချင်းချောက်လျက်ရှိနေပြီဖြစ်သောကြောင့်ဒီ